Okay, this season le yaro wali ye Unplugged diary program le phit par de. This season ma pawin be ye ko yi wo le chesu myai tin ma de. Ya de Wyne. Mon thama ri da aku pyan saung ya de, ma twei ya cha ya bi so. Pyo sia kaung ma de. Ha. Di tachin su le chin le wali patthama de ko ro album ne ma no. Ko yi ne tu tu le pawin yi bi ro so tha ya amat ya le no. Ba pawin ya de ma. Okay le. Firstly, you go here, go as you are. Go here, dig out, go here. I'm at the hour, not that. You're the other county. Why am I don't create a man? We meet a good year. How? She's my idea, my good. Yeah, eh? Purely, why no? T is a man's solution. The other being happy. Hello, hello. While you know, I do so, really. Tayza, I'm still pick over it. Oh, wow. Do the game, you do ya, Javis, or did it? Nigga, no, I call me. Pretty that you know, Masona Javis, or Sakali, your people. So now, never have a design. So now, ne, Wyne, be all good, I, eh? The Tamabo, not to know, I think, where we are. So, how don't you also have a kitty chisel, it's in the Tima Wyne, I'm glad I am, I don't know, Piana, you're so good. Yes, so I met. Okay. I'll be well, she. ตาตอนเนี่ยมันนาริวินกันยามเลยโซเมื่อตะดีอาจารย์ตะนี่มาแน่ใจแน่งามเนสิพ่นแน่ใจแน่เนสิไม่ได้ใจแม้แน่ใจเดไปมิงกูตะดีอาจารย์บ่มะเล่งกินกะเล่งเลยพยาธิโมจุเป็ดปะเซลุใจแน่มิเดียวได้ชื่อดาบางายะณะลงตาไอ้เด้อำมันตุยเป็ดเปาะราหมูจုံเต้นน่ะบ่จิตวิตุริเพ็ดไปแม้แล้วป่มเพียงกะบ่เปียวบ่ควนไหนบ่ควนไหนละออเต้ฉินนี่ดาบ่าถ้าเรามาอมิงกะเซ็งเหี้ยเนดาล่ะเฮ้ยเนตตาริสับปันนี่ชอบติปิเมล่ะไอ้ง
မလိုက်တယ်တခြားနေမီတွေကိုထပ်မတိုက်မြင်နေမီမှာပဲပြည်တိုင်းချေစား Let's fly ငါလေးယောက်ျားတွေကယောက်ျားမို့လှမကြိုက်တယ်နော်အဲ့ဒီလိုပြောလိုက်တော့စိတ်တော်မစိုးနဲ့မင်းနှခမ်းဆူတာလေးကသိချစ်ဖို့ကောင်းတယ်မင်းနဲ့တော့လုံးဝမလဲနိုင်ဝိမုံရွှေကြီးဖွေးဖွေးဤကီဇဲလာနီကီမနာချ်ငါကိုလာပြီးပေးပေး baby မင်းအငိုက်ကလေးလေးမင်းမကြိုက်ဘူးဆိုရင်ကောင်းတဲ့ကရှင်းထုတ်လိုက်မယ် way way တငယ်ချင်းတွေနဲ့ဆွေမျိုးတွေကဘလောက်ပဲစေးပဲထူထူချိုနဲ့မမငါတို့နှစ်ယောက်ကဘရောမမဝေးဘူးစိတ်ချအတိတ်ကအမတော်ရှိကောင်းရှိမှာပဲချစ်တဲ့စိတ်နဲ့တင်မိုးချေကြည့်လိုက်ရင်အားလုံးမြင်ရှင်းမှာငါတယောက်တည်းမလွယ်ဘူးယူနိုင်နေ baby မင်းမရှိတဲ့နေ့တွေညတွေရင်ဆိုင်တိုင်းမခံနိုင်ချစ်တဲ့ခုလိုမြဲပဲမင်းနာမချွဲနှဲ့နေချင်းနဲ့တသက်လုံးဘတော်မှမခွဲပဲငါကမင်းတယောက်အတွက်တချစ်တွေနဲ့လက်ခင်ပေးထားတဲ့နင်းရှောင်းနင်းရှောင်းမင်းကချစ်တဲ့လောက်စိတ်ပြန်ကောက်တဲ့ချိန်ကတနေ့မှ368ခေါက်368ခေါက်ယောက်နဲ့တယောက်လက်တွဲလက်ကင်ကြရချိန်နဲ့ကြာမြင့်ကပ်ပြီးပင်မလိုက်တိုင်းမြင်းကပင်မတာထားပါဆိုပြီးတော့ပင်ပြုံးလေးနဲ့ခနဲ့တာလည်းများလာထင်းနဲ့မလွဲပါနဲ့လောက်ကိစ္စရရှိလို့အဲ့ဒါပဲသွားတာပါဘာကြောင့်မဲတဲ့ငောက်မယုံတင်ကလာဖြစ်ငါရောက်တဲ့နေရာဆယ်ဖီရိုက်ပြီးပုံတင်မှာပါချစ်ဒါကြောင့်မစိတ်ချလက်ချနိုင်ထမင်းနဲ့များကြီးစားပါလေကောင်းလေတန့်ရတဲ့နေရာမှာအတင်းပြေသွားပြီးနာပါချစ်သွားနဲ့နေရလေးတွေစားချင်တဲ့အရာလေးတွေ notes ထုတ်ပြီးတော့ never send လိုက်သေးချာမှတ်ထားပါလောက်လောက်ကုန်ကြနိုင်မလဲကုန်ကြပွေပါတွက်ထားပါဘောစီမဟုတ်ပါဘူးကိုချစ်သူပြည့်ရှင်ဖို့အတွက်ပါ what I'll tell me living on your no no ဒီရင်မှာတနေ့တစ်သိငါရဲ့ yoga ဖို့တူလို့ကြိုးစားနေရတော့ she's selling us in love to do do love
DJ ma. The name's not the name I am.